မင်္ဂလာပါခင်ဗျာ ARD ကပတ်စင်တင်ဆက်နေတဲ့ editor စကားဝိုင်းအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့ ICC မင်း online နဲ့ပြည်တော်ပြန်မဲ့ NUG ဆိုတဲ့ကောင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်ကတော့ ARD မြန်မာပိုင်း editor ကျော်ခပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ ARD ရဲ့ editor ချုပ်ကိုအောင်စောဖြစ်ပါတယ်ကောင်းစောမင်္ဂလာပါကိုကျော်ကโอเคအခုအားလုံးကြားပြီးသွားတဲ့အတိုင်းပဲပေါ့လေလာအာနာသိန်းစစ်ကောင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကိုလာဒီဖန်ဝရန်ထုတ်ပေးဖို့ဆိုပြီးတော့ ICC ရှစ်နေရနေပြီးတော့အပြည်ပြည်ဆိုင်ရာရာဇဝတ်ခုံရုံး ICC တရားရုံးကိုပေါ့လေဒီတင်လိုက်တာရှိပါတယ်ဆိုတော့ဒီကတော့မနေ့ကတော့လာမြန်မာလူထုတွေကြားထဲမှာတော်တော်စိတ်ဝင်စားစရာကောင်းတဲ့သတင်းတစ်ပုဒ်ဖြစ်ခဲ့တာတွေ့ရတယ်ဆိုတော့ဒီအခြေအနေကဘယ်လိုရိုက်ခတ်မှုတွေရှိလာနိုင်တယ်လဲဘယ်လိုတက်ရောက်မှုတွေရှိလာနိုင်တယ်လဲဒါနဲ့ပတ်သက်ပြီးအရင်ဆုံးဆွေးနွေးပြပါဦးကျွန်တော်ကဒီမေကုန်းကိုကြည့်ပြီးတော့ပထမဆုံးခေါင်းထဲဝင်လာတာတော့သူတို့တီရီမဟာတေစီသူဝရမ်းပြေးဝန်ကြီးချုပ်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်လို့နောက်ပိုင်းကျရင်ခေါ်ကြမလားလို့တွေးမိတယ်တေချာတကူကတော့ဒီဝရမ်းထုတ်လိုက်ရင်တော့ဝရမ်းပြေးဖြစ်သွားမှာဝရမ်းမထုတ်သေးဘူး ICC ကဒါလည်းကျွန်တော်နားလဲဖို့လုပ်တယ်ဝရမ်းမထုတ်သေးဘူးဝရမ်းထုတ်ဖို့တောင်းဆိုတာဖြစ်တယ်ဝရမ်းထုတ်ဖို့အတွက်လူသားမျိုးနယ်စုတွေရာဇဝတ်မှုကျူးလွန်တာဟာသူ့မှာ evidence လို့ခေါ်တဲ့သက်သေခံထောက်ထားတွေပြည့်စုံနေပြီဖြစ်တဲ့အတွက်ကြောင့်ဝရမ်းထုတ်တာကဒီ3-5လအတွင်းဖြစ်သွားနိုင်တယ်ကျွန်တော်ကသတင်းစာဆရာတယောက်အနေနဲ့ကျွန်တော်စိတ်ဝင်စားတာတစ်ခုပဲရှိတယ်အဲ့ကြရင်တော့နောက်ပိုင်းကျရင်ကျွန်တော် tag လုပ်ရမှာတော့ဘာလဲဆိုတော့ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်အကြောင်းသတင်းတွေမှာရေးတဲ့အခါကျရင်တော့သူဒီ ICC ရဲ့တရားခံပြေးတယောက်ဖြစ်တယ်ဆိုတာမျိုးတော့ကျွန်တော်တို့ရေးလို့ရတာပေါ့နော်အဲ့တော့ကျွန်တော်ပြောချင်တာကတော့ဘယ်လိုခေါ်မလဲဆိုဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ဘာဖြစ်မလဲပေါ့ဝရမ်းပြေးဖြစ်မယ်ဝရမ်းပြေးဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ဝရမ်းပြေးဖြစ်မယ်အဲ့ကျွန်တော်တို့ကစက္ကစလို့ခေါ်တယ်နတ်စက္ကလို့ခေါ်တယ်အဲ့တော့ခုလောစလုံးနောက်ထပ်အခုအတိခုကတော့ဝါရပါပေါ့ဝါရပါဖြစ်မယ်ဝရမ်းပြေးဖြစ်မယ်ဆိုတော့ဒီဟာနဲ့ပတ်သက်ပြီးဘာတွေဖြစ်လာမလဲဆိုတော့စိတ်ဝင်စားဖို့ကောင်းပါတယ်တက်ရောက်မှုတွေပေါ့လေနော်ဆိုတော့ဒီသူသွားမဲ့နိုင်ငံတွေကိုနိုင်ငံတကာကိုသွားခွင့်ရမလားနိုင်ငံတကာကိုသွားရင်ကြောက်လက်မှတ်ထိုးထားတဲ့နိုင်ငံတွေကိုသွားရင်ဖမ်းခံရမလားဒါတွေကအစလားသူသမရဖြစ်ဖို့အခုစူးစမ်းနေတာရှိတယ်ရွေးကောက်ပွဲကနေပြီးတော့ဒီဟာတွေကနေပြီးတော့မှဖြစ်လာမယ်ဆိုရင်ဘယ်လိုသွားလို့လာလို့ရမလဲဘယ်လိုကန့်သက်တွေရှိမလဲဆိုတာကိုလည်းအခုပြောနေကြတာရှိတယ်နောက်တစ်ခုကသူ့ရဲ့ပုံရိပ်ပေါ့လေပုံရိပ်ကဒီနာမည်ထွက်တာနဲ့ပုံရိပ်ကသူကကြာနေပြီဝရမ်းပြေးဆိုတဲ့ပုံရိပ်ပေါ့လေဒီကတော့သူဂုံသိက္ခာငကူတွေကလည်းဂုံသိက္ခာပိုင်းဆိုင်ရာထိခိုက်နေတဲ့ပုံကူပေါ့အခုဒီဟာထပ်ထွက်လာတယ်ဆိုတော့သူဂုံသိက္ခာပိုဆိုးတာပေါ့အဲ့တော့ကျွန်တော်မြင်တာကတော့နှစ်ချက်သွားတွေ့တယ်နံပါတ်1ကတော့တက်ထဲမှာဘယ်လိုရိုက်ခတ်မှုတွေရှိနေတယ်လဲပေါ့ခုနကဂုံသိက္ခာကတော့မရှိခဲ့တာကြားပါပြီဒီဒေါ်စင်အေးကျောင်းစင်းတယောက်အနေနဲ့ဟလာအခုတက်မတော်ကာကွယ်ရေးချုပ်သမိုင်းမှာဆိုရင်ပထမဆုံးအကြိမ် ICC ကနေတရားစွဲပြီးတော့ဖမ်းဝရမ်းအထုတ်ခံရနိုင်တဲ့အနေအထားတစ်ခုရှိသွားပြီမြန်မာစစ်တပ်သမိုင်းမှာဒါမျိုးတစ်ခါမှမရှိခဲ့ဘူးပါဘူးတက်တွင်းမှာဘယ်လောက်ရိုက်ခိုက်မှုတွေရှိနိုင်တယ်လဲဆိုတဲ့ကိစ္စကနံပါတ်1အချက်လို့ကျွန်တော်ကတော့ထင်ပါတယ်ပူတင်နေတန်ညာဟုပြီးရင်သူဖြစ်လာမလားဆိုပြီးတော့အခုပြောနေကြပြီပေါ့လေအဲ့ဒါဒုတိယရိုက်ခတ်မှုလို့ပြောလို့ရတယ်ပြည်ပရိုက်ခတ်မှုပေါ့ခုနရုရှားသမ္မတပူတင်လည်း ICC ရဲ့တရားခံဖြစ်ခဲ့တယ်ဒါပေမဲ့ဖြစ်ချင်းနောက်ပိုင်းမှာပဲသူကမွန်ဂိုလီးယားနိုင်ငံကိုသွားပြတယ်ဒီလိုဝင်ရအထုတ်ခံပြီးတဲ့အချိန်မှာသူကဒီဟာကိုသွားပြတယ်ဘာကြောင့်လဲဆိုတော့သူဖမ်းမခံဘူးဆိုတော့ပြဖို့အတွက်ဖြစ်တယ်ဆိုတော့တရုတ်တို့ရုရှားတို့အမေရိကတို့တကယ်အင်အားကြီးနိုင်ငံတွေတော်များများက ICC ကိုလက်မှတ်ထိုးထားတာမဟုတ်ပါဘူးဆိုတဲ့အခါကျပြန်တော့သူဟာတကယ်တော့ခီးသွားမယ်ဆိုရင်အပြပခီးသွားနိုင်တယ်ဒါပေမဲ့လက်မှတ်ထိုးထားတဲ့နိုင်ငံတွေသွားမယ်ဆိုရင်တော့သူအဖမ်းခံနိုင်ခြေရှိတယ်လို့ပြောလို့ရပါတယ်အရင်တည်းကမြန်မာပြည်သူတွေကမုန်းတီးတဲ့ဖက်စစ်ရာဇဝတ်ကောင်ဆိုပြီးတော့အပြောခံနေရတဲ့ဝေဖန်ခံနေရတဲ့သူဖြစ်တယ်အခုဆိုရင်တော့သူ ICC ရဲ့ဝရမ်းပြေးတယောက်အနေနဲ့ပါသူကထပ်ပြီးလက်ခံမယ်ဆိုတဲ့ကိစ္စပေါ့အာဆီယံနိုင်ငံတွေကလည်းဘယ်လိုတုံ့ပြန်မလဲဆိုတာလည်းအရေးကြီးတယ်လို့ထင်ပါတယ်အဲ့တော့ခုနကပြောသလိုသမ္မတပူတင်ကနိုင်ငံခြားခီးထွက်ပြတယ်သူဖမ်းမခံဘူးဆိုတော့တက်တည်ပြတဲ့ပုံစံမျိုးလို့ပေါ့တကယ်လို့ဝရမ်းထွက်ခဲ့ပြီဆိုရင်ရောဗိုလ်ချုပ်ကြီးမင်းအောင်လှိုင်ကဘယ်နိုင်ငံကိုသွားပြမလဲပေါ့ခုနကကိုကျော်ကပြောသလိုပဲသူကလောလောဆယ်သွားနေတာကတော့ရုရှားနဲ့တရုတ်နိုင်ငံကိုသွားခဲ့တယ်ပေါ့ပြန်ကြည့်မယ်ဆို1980ဝန်းကျင်မှာအဲ့တော့မြန်မာဆိုရှယ်လစ်လမ်းစဉ်ပါတီဥက္ကဋ္ဌဟောင်းဗိုလ်ချုပ်ကြီးနေဝင်းကိုအဲ့တော့လူပေါင်းတန်းပေါင်းများစွာတတ်ခဲ့တဲ့
ခမာနီတွေခမာရုစ်တို့ခေါ်တာပေါ့နော်ခမာနီတွေကနေပြီးတော့ဥနေဝင်ဖိတ်ခဲ့တယ်အဲ့လိုဖိတ်အောင်လို့အဲ့မှာ isolate ဖြစ်နေတဲ့အထီးကျန်ဖြစ်နေတဲ့ခမာနီအစိုးရကိုလူရောင်ဝင်အောင်လုပ်ခိုင်းတာကသူ့နောက်ွယ်ရနေတဲ့တရုတ်နိုင်ငံနေပြီးတော့ဥနေဝင်ကိုပြစ်ကတ်ပြီးတော့ကမ္ဘောဒီးယားကိုလဲပေးပါဆိုပြီးတော့ပြောတဲ့အခါမှာဥနေဝင်ကကမ္ဘောဒီးယားကိုသွားပြီးတော့တန်တမန်ရေးရလဲတော့အလုပ်လဲပြရတယ်ဆိုတော့အဲ့ဒါမျိုးတွေပေါ့နော်ဆိုတော့ကျွန်တော်တွေးကြည့်တာကတော့နောက်3-4လအတွင်းမှာဗကြိုကြီးမရောက်လဲဘယ်နိုင်ငံကိုသွားမလဲဘယ်သူကဝင်ပြီးကလပန်ထိုးမလဲဆိုတော့ကျွန်တော်ပိုစိတ်ဝင်စားတယ် NCC ကတော့တရားခံဝရမ်းပြေးထုတ်မထုတ်တော့အခုချိန်ထိတော့မသေးကြသေးဘူးပေါ့လေဒါပေမဲ့မြန်မာပြည်သူတွေကတော့သူ့ကိုဝရမ်းထုတ်တာအာဏာသိမ်းပြီးကြတဲ့ထုတ်ထားတာအခုဆိုရင်သူနေပြီးတော့မန္တလေးနဲ့တခြားနေရာတချို့ပဲသူသွားလို့ရတယ်တခြားကျန်တဲ့နေရာတွေမှာတော့သူ့ရဲ့ထိန်းချုပ်မှုအောက်မှာမရှိတော့တဲ့အတွက်ကြောင့်သူကိုယ်တိုင်သွားဖို့ခက်နေတဲ့အခြေအနေတွေရှိနေတာပေါ့လေမြန်မာပြည်ထဲမှာမှန်ပါတယ်နောက်ထပ်မေးခွန်းကတော့လာဒီလ26ရက်နေ့မှာလုပ်တဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့အစိုးရမှာယာယီသမ္မတကြီးဒူဝါလက်ရှိလာပြောသွားတာရှိတယ်အဲ့ဒါတော့လာဒီသူတို့အစိုးရအနေနဲ့ NUG အစိုးရအနေနဲ့အဝေးရောက်အစိုးရဖြစ်လို့မရဘူးပေါ့ဒါကြောင့်မို့ပြည်ပမှာရှိနေတဲ့အင်အားတွေပြည်တွင်းမှာစုပြီးတော့ဟလာဒီလှုပ်ရှားရမယ်ဆိုတဲ့သဘောမျိုးပေါ့နော်ဆိုတော့တချို့တွေပြန်လာရမယ်ဆိုတဲ့သဘောမျိုးပြောသွားတာတွေ့ရတယ်ဆိုတော့ဒါနဲ့ပတ်သက်ပြီးလဲဆွေးနွေးပါအောင်ကောလို့သမိုင်းမှာတော့ကျွန်တော်တို့ပြည်ပြည်အစိုးရရှိတယ်အဝေးရောက်အစိုးရရှိတယ်ပြည်ပမှာဖွဲ့တဲ့အစိုးရရှိတယ်အမျိုးမျိုးနဲ့အမိတက်ပြီးဟိုဘက်ဒီဘက်ခေါ်ကြတာတွေရှိပါတယ်အခုတော့အဝေးရောက်အစိုးရပေါ့တဘောကတော့အဝေးရောက်သွားမှာဆိုလို့အဝေးရောက်အစိုးရဖြစ်သွားမှာဆိုလို့ပေါ့လေဘာကြောင့်လဲဆိုတော့လွန်ခဲ့တဲ့10စုနှစ်တွေပြန်ကြည့်မယ်ဆိုရင်ဝင်းကြီးချုပ်ဦးနုခေတ်ကလေးကဟာလာအတိုက်ခံတွေကအတိုက်ခံတွေလာပြီးတော့အထိုင်းမြန်မာနယ်စပ်မှာဖွဲ့စည်းခဲ့တာရှိတယ်အဲအများစုကဗမာအတိုက်ခံတွေဖြစ်တယ်အဲသူတို့ဖွဲ့စည်းခဲ့တဲ့အဲ့ဒီတုန်းကစစ်အာဏာရှင်အစိုးရတွေကိုသူတို့ပြန်တိုက်ဖို့တော်လှန်ဖို့စ조사ခဲ့ကြတယ်ဒါပေမဲ့နောက်ဆုံးမှာတော့သူတို့ပြုတ်ခွဲပျက်စီးသွားခဲ့တာကိုကျွန်တော်တို့တွေ့ရတယ်ပေါ့ဆိုတော့ဒါကြောင့်ကျွန်တော်ထင်တယ်အခုဆိုရင်လည်းဒီသမ္မတပေါ့ NUG ရဲ့သမ္မတပေါ့ဒူဝါလက်ရှိလာနဲ့ဝင်ပြောဆိုခဲ့တဲ့အချက်ကအဆက်မစားဖို့ကောင်းတယ်အချိန် guide ပဲလို့ကျွန်တော်တော့ပြောချင်တယ်ဒီသမ္မတကြီးပြောသွားတဲ့အထက်မှာတော့လာဒီအစိုးရအဖွဲ့ဝင်တွေအားလုံးလာပြည်တွင်းမှာပြန်စုကြဖို့လာနိုင်ငံတကာမှာဆိုလို့ရှိရင်လည်းဟလာအချိန်ပေးတာလဲဟိုယူသင့်တဲ့လောက်ယူပြီးပြီဆိုတာမျိုးပေါ့လေအထဲထဲမှာပဲပြန်စုပြီးတော့အချိန်ပေးကြဖို့ဆိုတဲ့သဘောမျိုးပြောသွားတယ်တချို့သုံးသက်ချက်တွေမှာလဲဟလာ2025မှာဆိုလို့ရှိရင်အကောင့်ထဲပေါ်မဲ့စီမံကိန်းတွေရှိတယ်အဲ့ဒီအတွက်အစဉ်အသင့်ဖြစ်နေအောင်သမ္မတကြီးကနေပြီးတော့ပြန်ပြီးတော့တချို့တွေဟာတွေအထဲမှာပို့ပြီးတော့အားဆိုင်နိုင်အောင်ဆိုတဲ့ပုံစံမျိုးခေါ်တယ်ဆိုတဲ့ဟာတွေလည်းတွေ့ရပါတယ်ဆိုတော့ NUG အစိုးရကတော့2021အာဏာသိမ်းပြီးနောက်ပိုင်းမှာပေါ်လာတဲ့ဟလာပြပရောက်အစိုးရတစ်ခုပေါ့နော်ဆိုတော့ဒီလင်းနှစ်သက်တမ်းဝင်လာတဲ့အချိန်မှာတော့ NUG အနေနဲ့ reform လုပ်ရမယ်ပြုပြင်ပြောင်းလဲမှုတွေလုပ်ရမယ်ဆိုတဲ့အတန်တွေကိုလည်းစပြီးတော့ကြားလာတဲ့အချိန်လို့လည်းပြောလို့ရပါတယ်။အဲကြောင့်လဲဆိုမြေပြင်မှာ NUG ကလှုပ်ဆောင်ရမယ်ဥဆောင်ပြီးလှုပ်ဆောင်ရမယ် implementation လို့ခေါ်တဲ့ဟလာ accountable for လှုပ်ဆောင်ရမယ့်ဟာတွေမှာပြည့်ရင်းနေတယ်မလှုပ်ဆောင်နိုင်ဘူးလို့ပြောတယ်။နောက်တစ်ခုကတော့နံပါတ်1အချက်ကတော့ဒီထိဆက်လှုပ်ရှားမှုတွေမှာအရင်အားနေတယ်ဆိုတဲ့ပေါ့နော်အဲ့ဒါတွေကိုတော့အဓိကဝေဖန်တဲ့အတန်ကြီးကြားရတယ်။နောက်မှ3ချက်ကတော့ NUG အစိုးရတစ်ခုလို့ဝန်ကြီးအဖွဲ့တွေအများကြီးနဲ့ဖွဲ့စည်းထားတယ်။ဒါပေမဲ့အဲ့ဝန်ကြီးအဖွဲ့တွေအစား ministry ပေါ့အစား department လို့ခေါ်ပြီးတော့ဌာနတွေအတွင်းဝင်ပုံစံမျိုးနဲ့ရက်တည်ရင်လှုပ်ရှားရင်ပုံမကောင်းလားဆိုတဲ့အမြင်နဲ့လည်းကျွန်တော်တို့အခုပို့ပြီးကြားလာတာမျိုးတွေတွေ့ရတယ်ပေါ့နော်။နံပါတ်4ချက်ကတော့အဲ့ဒီ NUG ဝန်ကြီးတွေအများစုပါအမေရိကဩစတြေးလျနဲ့ဥရောပနိုင်ငံတွေမှာသွားရောက်နေထိုင်ပြီးတော့လှုပ်ရှားနေတာကိုကျွန်တော်တို့တွေ့ရတယ်ပေါ့နော်ဆိုတော့အခုအချိန်မှာဆိုရင်အခုပြောနေလွတ်မြောက်နယ်မြေဆိုတာတွေကိုလည်းဒီဘက်ကအတိုက်ခံတွေလက်နက်ကန်အဖွဲ့တွေကတင်ထားပြီးသားအများကြီးရှိတာတွေ့ရတယ်အထူးသဖြင့်မြောက်ပိုင်းမှာဖြစ်တယ်ဆိုတော့အဲ့ဒီအဖွဲ့အဲ့ဒီနေရာတွေမှာဝင်ပြီးတော့ NUG အနေနဲ့ admin လို့ခေါ်တဲ့အုပ်ချုပ်ရေးလုပ်ငန်းတွေကိုမလုပ်သင့်ဘူးလားဝင်ပြီးလုပ်သင့်တယ်ဝင်ပြီးတော့ကြီးကြပ်သင့်တယ်ဆိုတော့မေးခွန်းတွေလည်းဝေဖန်တွေလည်းရှိနေတဲ့အချိန်လို့ကျွန်တော်တို့ပြောလို့ရပါတယ်ဒါကြောင့် NUG ကိုပြန်ပြီးတော့ကြည်ကြည်လေးနဲ့ပြန်ဖွဲ့စည်းတဲ့နယ် ministry ကိုဖြုတ်ချတဲ့နယ်ပြီးတော့ department ပုံစံမျိုးနဲ့အထူးရင်ပုံစံပဲထားပြီးတော့ခုနပြောတဲ့ကျမရေးလူမှုရေးတဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဆိုတဲ့ကိစ္စတွေပေါ့နော်ဒုက္ခတွေဆောင်းလျှောက်ရေးဆိုတဲ့ကိစ္စတွေအစဒီ ministry မဟုတ်ဘဲ department ပုံစံနဲ့ပဲတွိုင်းပို့ပြီး effective ဖြစ်ဘူးလားဆိုတဲ့တုံ့တက်ချက်တွေဝေဖန်တွေလည်းကြားရတာဖြစ်ပါတယ်ဟုတ်ကဲ့ဒီသမ္မတကြီးရဲ့ဟလာပြောဆိုချက်ကတော့တကယ်ဟိုလက်တွေ့ကြကြ
ဖြည့်ရှင်းမှုအတွက်လာဒီအမျှော်မြင်ရှိပြောခဲ့တဲ့သဘောရှိပါတယ်ဘာလို့လဲဆိုတော့မြေပြင်မှာဆိုလို့ရှိရင်လာဒီပြဿနာပေါင်း16000အနည်းကမဖြည့်ရှင်းနိုင်တဲ့ case တွေကအများကြီးရှိတယ်ဒါတွေကအခုအချိန်ဒီတကယ်လဲမြေပြင်မှာဟိုတီမိမိမဖြည့်ရှင်းနိုင်တဲ့ဟာတွေအများကြီးရှိတယ်ဒါတွေလဲတပါတဲ့ဆောင်ရွက်ရင်းနဲ့ခုနလိုဒီ2025မှာသူတို့အကောင့်ထဲပေါ်ရမယ့်အရာတွေကိုလုပ်ဖို့ပြင်တယ်လို့လည်းနားလည်လို့ရပါတယ်ဟုတ်တယ်ဘာကြောင့်လဲဆိုတော့2025မှာစစ်ကောင်စီအနေနဲ့သူတရားဝင်ရက်တီဖို့အတွက်ဆက်ပြီးအသက်ဆက်ဖို့အတွက်ကိုဟာလားတရုတ်ရဲ့ထောက်ခံမှုရုရှားရဲ့ထောက်ခံမှုနဲ့အတူဟာလားရွေးကောက်ပွဲလုပ်မယ်ဆိုတော့သူကပြောထားပြီးသားဖြစ်တယ်လုပ်ဖို့လည်းကျွန်တော်တို့ပြင်နေပြီဆိုတာကျွန်တော်တို့မြင်ရတာဖြစ်တယ်ဒါကြောင့်ဒီဘက်ကနေပြီးတော့2025မှာဘာတွေပြင်မလဲဆိုတာအရေးကြီးတယ်လို့ပြောတဲ့ပုံစံမျိုးတုံ့ပြန်တဲ့ပုံစံမျိုးလို့ကျွန်တော်တို့အဲ့လိုပဲခံစားရတယ်လူမျိုးနယ်မြေတွေမှာရောခုနကဝန်ကြီးဌာနတွေအတွက်ကိုနေရာတွေရှိနေပြီလားနေရာတွေပြင်ဆင်ထားပြီလားဆိုတော့ဟာလားဟိုမိကုန်းတွေလည်းအခုရှိလာတာကျွန်တော်တို့တွေ့ရတာပေါ့နော်ဆိုတော့ပြောမယ်ဆိုရင်တော့နိုင်ငံခြားရေးတို့နိုင်ငံတကာဆက်ဆံရေးတို့ဆိုတဲ့ဌာနတွေကအပြင်မှာရှိတယ်ဆိုတာကိုလက်ခံလို့ရတယ်ဒါပေမဲ့တခြားဌာနတွေကတော့ပြည်တွင်းမှာပဲရှိသင့်တယ်ဆိုတဲ့ကိစ္စပေါ့နယ်စပ်မှာရှိသင့်တယ်ဆိုတဲ့ကိစ္စပေါ့အဲ့လိုဌာနတွေနဲ့လည်းအရင်တုန်းကတော်လှန်ရေးဖွဲ့စည်းတယ်ဒီလိုပဲနှစ်ပေါင်းများစွာလုပ်ခဲ့တာဖြစ်ပါတယ်သူတို့တွေအဲ့လိုပဲအောင်မြင်အောင်သူတို့ရဲ့တိုင်းသားအဖွဲ့အစည်းတွေကြားထဲမှာသူတို့တိုင်းသားလိုအပ်နေတဲ့လူမှုရေးကျန်းမာရေးစောင့်ရှောက်မှုတွေကိုလည်းသူတို့အများကြီးလုပ်ပေးနိုင်ခဲ့တာကျွန်တော်တို့တွေ့ရတာဖြစ်ပါတယ်ဆိုတော့အခုဆိုရင်စစ်ဘေးဒဏ်ခံနေရတဲ့ပြည်သူတွေတိန်းနဲ့တန်းနဲ့ချီပြီးရှိနေတယ်ဟလာစစ်ဘေးဒဏ်ခံနေရတဲ့ပြည်သူတွေရှိတယ် IDP တွေရှိတယ်အဲ့ဒါတွေကိုကူညီနိုင်မှုအတွက်ဒီအပေါ်ကအစိုးရကောင်းဆောင်တွေရဲ့အစိုးရအဖွဲ့အစည်းတွေရဲ့ဟလာချိတ်ဆက်မှုတွေဥဆောင်မှုတွေလိုတယ်ဆိုပါတော့အဲ့လိုလုပ်နိုင်ပြီဆိုရင်လည်းမိမိကိုမိမိဝင်ကြီးမဟုတ်ဘဲနဲ့ခုနပြောလို့အတွင်းဝင်ပုံစံမျိုးတွေနဲ့လုပ်နိုင်မယ်ဆိုရင်လည်းဘေးပတ်ဝန်းကျင်နိုင်ငံတွေကဒါတွေကိုပို့ပြီးတော့ခူးဆိုင်ပြီးတော့အားပေးလာနိုင်တာပေါ့နော်ကျွန်တော်ပြောတာနိုင်ငံရေးကိုမဟုတ်ပါဘူးကျွန်တော်ပြောတာတော်လှန်ရေးတို့နိုင်ငံရေးတို့စစ်ရေးတို့မဟုတ်ဘဲနဲ့ကျွန်တော်ပြောနေတာခုနလူသားချင်းစာနာစောင့်ရှောက်မှုတွေကျန်းမာရေးပညာရေးကိစ္စတွေအများကြီးလိုနေတာရှိပါနေဆက်တယ်အဲ့ဒါတွေကိုကူညီနိုင်မယ်ဆိုရင်လည်းဘေးပတ်ဝန်းကျင်နိုင်ငံတွေအစိုးရတွေကနေအသိမှတ်ပြုမှုတွေပို့ပြီးတော့ရှိလာနေတာလို့လည်းတွေ့ရမှာဖြစ်ပါတယ်ဆိုတော့တကယ်ဆိုလို့ရှိရင်လားဒီဟိုဝင်းကြီးအကုန်လုံးတော့မဟုတ်ဘူးပေါ့လေသမရာကြီးပါဝင်လားဒီကာကွယ်ရေးဝင်းကြီးဌာနပြည်တော်စုဝင်းကြီးဒီဟိုပါပေါ့ဒီဥယျာဉ်မွန်ပါဝင်တချို့လည်းအထဲမှာကိုယ်တိုင်ကိုကြဝင်ပြီးတော့လုပ်နေတာတွေရှိပါတယ်ဆိုတော့အဲ့ဒီမှာလည်းဟိုပူပြီးထိရောက်တဲ့ဟာတွေကိုကျွန်တော်တို့မြေပြင်မှာတွေ့ရတာလည်းရှိတယ်ပေါ့လေဆိုတော့ဟိုအကုန်လုံးတော့မဟုတ်ဘူးပေါ့အထဲမှာလည်းတချို့ဒီထဲဝင်လှုပ်နေတဲ့သူတွေလည်းရှိတယ်ပေါ့လေဒီ NUG ရဲ့ကာကွယ်ရေးဌာနကဥယျာဉ်မွန်ကတော့ထူးခြားတယ်လို့ပြောလို့ရပါမှာနော်။ဘာကြောင့်လဲဆိုဥယျာဉ်မွန်သာတောင်ပိုင်းမှာဆက်ပြီးရှိနေမယ်ဆိုရင်သူဘယ်နေရာဒီနေ့ဒီချိန်ရောက်နေမလဲဆိုတာလည်းဘေးစံမေးခွန်းတစ်ခုပဲ။ သူနောက်မြောက်ပိုင်းကိုသွားတဲ့အချိန်မှာမြောက်ပိုင်းကလည်း1027လို့စစ်စင်နှစ်တည်လောက်တဲ့အချိန်နဲ့သွားကိုက်မိတဲ့အခါမှာသူ့ရဲ့ပူပေါင်းဆောင်ရွက်မှုတွေချိတ်ဆက်မှုတွေကိုကျွန်တော်တို့တွေ့ခဲ့ရတာပေါ့နော်တောင်ပိုင်းစစ်စင်ရတော့အဖျားရှူးသွားပြီလို့သုံးသက်သူတွေရှိတယ်ပေါ့နော်ဆိုတော့တောင်ပိုင်းမှာတော့တောင်ကုန်းတွေသိမ်းပြတယ်ပြီးတော့ပြန်သိမ်းခံတယ်ပြန်သိမ်းတယ်ပြန်သိမ်းပြတောင်ကုန်းတွေသိမ်းလို့မရှိသေးrightဒါပေမဲ့မြောက်ပိုင်းမှာကြတော့လွန်ခဲ့တဲ့နှစ်တည်းမှာမြို့တွေတစ်မျိုးကျွန်တော်သိမ်းလာလှိုင်းလုံးနဲ့အတူသိမ်းလာတာကျွန်တော်တွေ့ရတယ်ဆိုတော့အဲ့ဒီအချိန်မှာလည်းခုနဥယျာဉ်မုံကအဲ့ဒီမှာရှိနေတယ်တသားလည်းရှိနေတဲ့ပုံစံမျိုးတွေ့ရတယ်ပေါ့ဆိုတော့ကာဝေးဝန်ကြီးဌာနအနေနဲ့ဟလာဟို joint military command ပေါ့ဒါမှမဟုတ် joint military headquarters လို့ခေါ်ကြတယ်ဒီပူးပေါင်းစစ်စင်ရေးဌာနချုပ်လိုဟာမျိုးပေါ့နော်ပူးပေါင်းစစ်စင်ဌာနချုပ်လိုဟာမျိုးပေါ့အဲ့ဒါမျိုးကိုဆိုတော့လုံးဝမယ်ဆိုတော့လုပ်ငန်းနှစ်သုံးနှစ်ထဲကပြောခဲ့ကြတာရှိတယ်စစ်စင်ရေးတွေအကြီးကျယ်စားတဲ့အချိန်မှာဒီအတန်တွေပို့ပြီးတော့ညံလာတာကိုကျွန်တော်တို့တွေ့ရတယ်ဥပမာအပြင်ကြည့်မယ်ဆိုရင်ဟလာဒီ ERO ထဲမှာ NUG နဲ့ဗမာအုပ်စုတွေနဲ့ဗမာတော်လိုင်းအုပ်စုတွေနဲ့အရင်းနှီးဆုံးမဟာမိတ်တွေဖြစ်တဲ့ဟလာ KIA ရှိမယ်ပြီးတော့ TNL ရှိမယ် AA ရှိမယ်တခြားအဖွဲ့တွေကတော့ဒီတရုတ်ရဲ့ဖိအားကြောင့်သူတို့ပုံမှန်လည်းပေါင်းချင်မှပေါင်းနိုင်မယ်ဆိုတော့ဒီအဖွဲ့တွေမှာရှိတဲ့ဗမာပြည်သူတွေကအစလက်ခံတယ်သူတို့ ਨੇ ပို့ပြီးတော့ရင်းနှီးတဲ့မျက်နှာတွေကအစရင်းနှီးတဲ့ဗိုလ်ချုပ်ထွန်းမြတ်နိုင်တို့လိုဗိုလ်ချုပ်ဂွမ်မော်တို့လို TNL ကမိုင်းဖုံတို့လိုလူမျိုးတွေနဲ့ဒီ joint military command center သာရှိခဲ့မယ်ဆိုရင်ဒီစစ်စင်ရေးလည်းပို့ပြီးတော့အောင်မြင်နိုင်တယ်ဆိုတာမျိုးတွေပေါ့အဲ့လိုအထွေးခေါ်တွေလည်းရှိတာပေါ့နော်ဆိုတော့ဟိုစစ်ကောင်စီလိုပဲဒီဘက်ကအတိုက်ခံတွေက
မျက်စိမမြင်နားမကြားဖြစ်နေသလားဆိုတဲ့ဝေဖန်တွေလည်းထွက်လာတာပေါ့အမှန်တော့မျက်စိမြင်နားကြားဖို့လိုတယ်ပေါ့အခုချိန်မှာဟုတ်တယ်မလားဒီဘက်မှာခုနကောင်စောပြောနေတဲ့အခြေအနေတွေရှိတယ်လို့မျိုးပဲပေါ့လေစစ်တပ်မှာလည်းတကယ်တမ်းကျတော့ဒီဟို10-20ခုစစ်စင်လိုမျိုးလှိုင်းလုံးအောက်မှာတော်တော်အလူးလဲခံလာရတာရှိတယ်စစ်တပ်ကတော်တော်ကိုဒီဇီဝင်ချုပ်နိုင်တဲ့အခြေအနေထိရောက်သွားတယ်လို့ပြောလို့ရတယ်ပေါ့နော်ဒီလိုအခြေအနေတွေကနေပြီးတော့အခုပြန်ယုံထားနိုင်မလားဟာတရုတ်စီးတွေတောက်ပြီးတော့ပြန်ယုံထားနိုင်မလားဆိုတဲ့စိုးရိမ်မှုတွေကလည်းရှိနေတာပေါ့နော်ဒီလိုအခြေအနေမျိုးမှာဟာသမ္မတကြီးကပြန်ခေါ်တယ်ဆိုတာဒီလိုတက်ရောက်မှုတွေကြောင့်လည်းပါကောင်းပါနိုင်တယ်လို့သုံးသပ်လို့ရတာပေါ့ဒါပေါ့ဆိုတော့ကျွန်တော်တို့လွန်ခဲ့တဲ့နှစ်တွေမှာပြောခဲ့တဲ့ editorial talk တွေမှာဆိုရင်တက်ပြတ်သွားပြီလားတက်ပြတ်နေပြီလားဒီစစ်တပ်ကပြိုတော့မလားဆိုတဲ့သုံးသက်ချက်တွေကျွန်တော်တို့ရှိခဲ့တာဖြစ်တယ်ဒါပေမဲ့လွန်ခဲ့တဲ့3-5လကိုပြန်ကြည့်မယ်ဆိုရင်စစ်တပ်ကပြန်ပြီးအာယူလာတာကိုတွေ့ရတယ်ခုနတရုတ်ဆေးပဲတောက်ရုရှားထိုးတဲ့ဆေးပဲစားဟာလားသူတို့အဲ့ဒါအပြင်းပြီးအားကောင်းဖို့သူတို့ပြန်ကြိုးစားနေကြီးတက်ကအရင်အင်အားကြီးတက်ကအင်အားချိနေတဲ့အချိန်မှာလေတက်ကိုသူတို့အကြီးကျယ်တုံးပြီးတော့ဟာလားလက်နက်ကန်ကြီးရှိတဲ့နေရာတွေပြည်သူတွေအဲ့ဒါတွေကိုအကြီးကျယ်ကျွန်တော်ဘုံကျဲတာကိုကျွန်တော်တွေ့ရတယ်အဲ့ဒီအချိန်မှာပဲတရုတ်နဲ့ရုရှားရဲ့ PR တွေကလည်းရှိလာအထူးသဖြင့်တရုတ်ကဝင်ပြီးတော့စစ်ကောင်စီဘက်ကနဲ့ဝင်ပြီးတော့ဟာလားအားဖြည့်ပေးရတယ်ကျွန်တော်တို့တွေ့ရတယ်ပေါ့နော်ဆိုတော့ဒီအချိန်မှာသုံးသက်သူတွေကပြောတာကဒီလက်နက်ကန်တိုက်ခတ်နေအတွက်ကတော့ချွေးနဲ့သူတို့ရဲ့အချိန်ကနည်းလာပြီဒီအချိန်မှာဒါပေမဲ့အချိန်တော့ရှိသေးတယ်အဲ့ဒီအချိန်တွေမှာခုနပြောတဲ့ချိတ်ဆက်မှုတွေလုပ်နိုင်မယ်ဆိုရင်ခုနပြောတဲ့ reform တွေလုပ်နိုင်မယ်ဆိုရင်ပေါ့အဲ့ဒါမျိုးလုပ်နိုင်မယ်အထူးသဖြင့်မြောက်ပိုင်းကိုပြောတာပေါ့နော်အဲ့တော့ပြန်ပြီးတိဆောက်နိုင်ပြီဆိုရင်တော့အချိန်ရှိသေးတယ်ဆိုပြီးပြောတာပေါ့အဲ့လိုမလုပ်နိုင်ဘူးဆိုရင်တော့စစ်ကောင်စီကိုပြုတ်ကြအောင်လုပ်မယ်ဆိုတဲ့ဟာတွေကဝါရဖြန့်ရေးတက်စိတ်ကူးရင်အိမ်မဲ့တက်ပဲဖြစ်သွားမှာပေါ့နော်ဆိုတော့ဘာကြောင့်လဲဆိုတော့ပြည်သူတွေကနေပြီးတော့ဒီဖိနှိပ်ခံနေရတဲ့ပြည်သူတွေကနှစ်ပေါင်း350ဒီစစ်တပ်အောက်မှာဒီစစ်တမ်းဖနှက်အောက်မှာနေခဲ့တဲ့ပြည်သူတွေပေါ့နော်ဆိုတော့သူတို့တွေအနေနဲ့ကတော့ဒီဖက်စစ်ကောင်းဆောင်နေနဲ့နောက်တရက်နောက်တမနက်ထပ်ပြီးတော့နေကျင်စိတ်သူတို့မှမရှိတော့ဒါကြောင့်သူတို့ကတော့တော်လှန်ရေးကိုအောင်မြင်စေခြင်းနဲ့ဒီစစ်ကောင်စီချုပ်ငြိမ်းစေခြင်းနဲ့ဆိုတဲ့စိတ်ဓာတ်ခိုင်မာမှုတော့ဒီနေ့ဒီချိန်ဒီပျောက်သွားမယ်လို့ကျွန်တော်ပျောက်သွားတယ်လို့ကျွန်တော်တော့မထင်ဟုတ်ကဲ့ကောင်းတော့ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကိုကျော်ပါဝယ်ပြေးရမယ်ဝယ်ပြေးရမယ်ဝယ်ပြေးထုတ်မထုတ်တော့ဒီလက်ထိတ်ကတော့ဒီမှာရောက်နေပြီလက်ထိတ်ရောက်နေဝယ်ပြေး